Hello အားလုံးပဲမင်္ဂလာပါ Hello အားလုံးပဲမင်္ဂလာပါကျွန်တော် Digital Knowledge Page လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးသွားမယ့်အကြောင်းအရာလေးကတော့ကိုယ့်ရဲ့ Facebook Page မှာတခြားသော Social Media Website link ကိုဘယ်လိုမျိုးထည့်ရမလဲဆိုတာကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ကြည့်ပေးခဲ့ကြပါဦးခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကမိတ်ဆွေတွေအကျိုးရှိစေမယ့်ဗီဒီယိုလေးဆိုရင် Like and Share လေးပြီးကူညီပေးခဲ့ကြဖို့အားလုံးတောင်းဆိုချင်ပါတယ်ခင်ဗျဒီလိုမျိုးမိတ်ဆွေက Facebook တွေကိုအရင်ဝင်လိုက်ပါခင်ဗျ Facebook ကိုယ့်ရဲ့ page တွေရောက်လာပြီဆိုတော့ဟိုညာတို့ see you about info ဆိုတာလို့နှိပ်ပါခင်ဗျ website ကိုထည့်ချင်တယ်ရောက်ကျွန်တော်က website ကိုထည့်သေးပါအောင်အခုလောဆယ်ဒီတခြား social media link ကိုလည်းထည့်ကြပါမယ်ခင်ဗျဒီနေရာမှာမိတ်ဆွေတွေက TikTok ထည့်ချင်တာလားဒါမှမဟုတ် YouTube ကိုထည့်ချင်တာလားတခြားသော social media link တွေထည့်ချင်တာလားကိုထည့်ချင်တဲ့ link ကိုထည့်လို့ရပါတယ်တော့ထည့်ကြပါမယ်ခင်ဗျရထည့်ပြီးဆိုရင် create contact ဆိုတာ create account ဆိုတာရှိပါတယ် contact account ဒီနေရာမှာကျွန်တော်တို့ကဒီ YouTube မှာဝင်လာတဲ့ Gmail တစ်ခုနဲ့ဝင်ရမှာပါခင်ဗျဒီ continue ကိုဆက်နေပြလိုက်ပါမယ်ဒီလိုလေးပေါ်လာတာဆိုရင်ကိုယ့်ရဲ့ YouTube channel လေးကိုထည့်ပြီးသွားပါခင်ဗျနောက်ထပ်ကိုယ့်ရဲ့ link တွေထပ်ထည့်ခြင်းလေးဆိုရင်ဒီအောက်လေးမှာရှင်းနေတယ်ပါမယ်ဒီနေရာမှာကျွန်တော်တို့က YouTube ထည့်ပြီးသွားပြီတခြား TikTok ထည့်ထည့်ပါမယ်ခင်ဗျဒီနေရာမှာလည်းတူတူပါပါခင်ဗျဒီ user name ညာမှာကိုယ့်ရဲ့ TikTok ရဲ့ user name ကိုရထည့်လိုက်ပါခင်ဗျရှိပြီးရရင်ကျွန်တော်တို့ free contact account ကိုနှိပ်လိုက်ပါခင်ဗျဒီလိုလေးပေါ်လာရင်ရောက်တော့ပါပြီခင်ဗျအခုဆိုရင်ကိုယ့်ရဲ့ YouTube channel လေးနဲ့ကိုယ့်ရဲ့ TikTok နဲ့ထည့်ပြီးသွားပါခင်ဗျမြန်မာမိတ်ဆွေတွေကကိုယ့်ရဲ့ link ကို public နဲ့ပြချင်တာတခြားအရာနဲ့ပြချင်တာလားပြလို့ရပါခင်ဗျဒီနေရာမှာဆိုတော့ TikTok link နဲ့ YouTube channel link ပေါ်လာပါပြီခင်ဗျဒါဆိုရင်အလုံးရှင်းပြသွားပါခင်ဗျကိုယ့်ရဲ့ email ကိုဘယ်လိုမျိုးထည့်ရမလဲဆိုတာကိုကျွန်တော်ထပ်ပြီးပြောပြပေးလိုက်ပါမယ်ခင်ဗျ email ထည့်ပါတယ်ခင်ဗျအဲ့ဒါ email နှိပ်ပါမယ်ဒီနေရာမှာမိတ်ဆွေတွေကကိုဖွင့်နေတဲ့ email နဲ့ထည့်လိုက်ပါခင်ဗျဒါဆိုရင်ရတော့ပါခင်ဗျ